အားလုံးပဲမင်္ဂလာပါအခုတစ်ခါမှာတော့ collocation ထဲကမိခွန်းလေးတစ်ပုဒ်ကိုအတူတူပြန်ပြီးမှဖြည့်ကြည့်ကြရအောင်အဲ့တော့ဒီ collocation လေးကိုမဖြည့်ခင်မှာဒီစာပိုက်ကဘာကြောင့်ပြောထားတာလဲဆိုတာသိအောင်လို့ skim and scan လုပ်ကြည့်မယ်အဲ့တော့ skim and scan လုပ်လိုက်တော့ scientist တွေ့တယ် NASA တွေ့တယ် Jupiter တွေ့တယ် Moon တွေ့တယ်နော်ပြီးရင်ဒီမှာ Moon ဆိုတာလေးတွေ့တယ် Jupiter တို့ Europa တို့ spacecraft တို့တွေ့တယ်ဆိုတော့ဒီစာပိုက်ဒီ space နဲ့ပတ်ဆိုင်တဲ့အကြောင်းအရာလေးတစ်ခုဖြစ်မယ်ဆိုတော့general idea လေးရတယ်ပေါ့နော်ဟုတ်ပြီစာပိုက်ကဘာအကြောင်းကိုပြောမှလဲဆိုတော့ general idea လေးရပြီဆိုရင်เนาะစာပိုက်ကိုစဖတ်လိုက်ရအောင် Scientists preparing for NASA's proposed Jupiter icy moon's orbiter believe that Jupiter's moon Europa may be a corrosive mixture of acid and peroxide ဆိုတော့ scientists တွေက propose လုပ်ထားတယ်ပေါ့နော် Jupiter's moon မှာcorrosive mixture of acid and peroxide ရောထားတဲ့တိုက်စားတတ်တဲ့ဟာပျက်စီးတတ်တဲ့ mixture လေးရှိတယ်ဆိုတဲ့ဟာမျိုးသူတို့ propose လုပ်တယ်ပေါ့နော်သူတို့အဲ့လိုလက်ခံထားတယ်ဆိုတာမျိုး propose လုပ်ထားတယ်တဲ့ဒါကြောင့်မို့လို့ it may not be the blank place for life to exist as was thought possibly to be the case ဆိုတော့အဲ့ဒါကြောင့်မို့လို့ဆိုသူ့ရဲ့အကျိုးဆက်ကိုဆက်ပြောတာပေါ့နော်ဆိုတော့live တွေအတွက်ဒါကြီးကဘယ်လိုမျိုးနေရမဖြစ်နိုင်ဘူးလေပေါ့တော့ကွက်လက်ကလေးပေးထားတယ်ကွက်လက်ရဲ့အနောက်မှာ place လေးရှိတယ် place က noun ဆိုတော့ဒီကြားထဲမှာ adjective ဖြစ်နိုင်တယ်ကွက်လက်ရဲ့အရှိမလည်း verb ရှိတယ်ဆိုတော့ပေါ့နော်ကိုကအရင်ဆုံးအဲ့ဒါလေး guess လုပ်လိုက်ပြီးရင်เนาะ option လေးကိုတစ်ချက်ကြည့်မယ် option မှာကြည့်လိုက်တော့ principle ရဲ့ ideal ရဲ့ valuable ရဲ့ standard ရဲ့ပါတယ်ဆိုလို့ရှိရင်ဒီမှာ principle ကတော့အဖြစ်မှန်မဖြစ်နိုင်ဘူးပေါ့နော်ဆိုရင် principle ကျန်တဲ့ဟာကိုကြည့်လိုက်ရင် ideal valuable standard ဆိုတော့ဘယ်လိုမျိုး place လဲ ideal place မဖြစ်နိုင်တော့ဘူး valuable place ကဒီမှာမတက်ဆိုင်ဘူးပေါ့နော်ဆိုတော့space အကြောင်းကြီးပြောနေတော့ ideal လေးကိုယူပြီးလိုက်မယ်ပြီးရင်တော့နောက်တစ်ကြောင်းဆက်ဖတ်မယ်နောက်တစ်ကြောင်းကတော့ဆက်စချင်းမှာ ကွက်လက်ကလေးရှိတယ် all the information we have comes from the spacecraft Galileo which completed its mission to study Jupiter and its moons close up before NASA dramatically crashed into Jupiter in 2003. အခုပြောတဲ့ဒီအရှိမပြောတဲ့ဒီ information တွေကိုတဲ့spacecraft Galileo ကနေရထားတယ်ပေါ့နော် comes from spacecraft Galileo ကနေရထားတယ်အဲ့ဒီ Galileo ကဘာလုပ်တယ်လဲဆိုတော့သူ့ရဲ့ပေါ့ Jupiter ကို study Jupiter ကိုလေ့လာဖို့ mission လေးကို complete ဖြစ်ထားတယ်ပေါ့နော်2003မှာဆိုတော့အဲ့ဒီ2003မှာ complete ဖြစ်ထားတဲ့ mission ကနေ mission ပေါ့နော် complete ဖြစ်ထားတဲ့ mission ဖြစ်တဲ့ spacecraft ကနေရထားတဲ့ information လို့ပြောတယ်ဆိုတော့ဘာ information ကိုပြောချင်တာလဲ reality effective rightly virtually ဆိုပြီးမှလေးခုပေးထားတယ်ပေါ့နော်ဆိုရင်တော့ဒီ information ရတာဒီspacecraft ထဲကနေရတာဆိုတော့ virtually ဆိုတဲ့အဖြေလေးကဖြစ်ပုံများတယ်ပေါ့နော် effective ကတော့ဒီနေရာမှာအဓိပ္ပာယ်မရှိဘူးပေါ့နော် reality တို့ rightly ဆိုတာလည်း make sense မဖြစ်တော့ virtually ကိုထည့်လိုက်တယ်တော့ virtually ဆိုတာဒီမျက်မြင်ပေါ့မျက်စိနဲ့မြင်ရပြီးမှရထားတဲ့ information ကိုပြောတာပေါ့နော်ဆိုတော့ virtual information ဆိုတာမျိုးပေါ့ဆိုတော့ virtually all the information ဆိုပြီးမှ virtually ကိုထည့်လိုက်ပါမယ်ပြီးရင်တော့ကျန်တဲ့စာကြောင်းလေးတွေဆက်ဖတ်မယ်ဆိုတော့နောက်တစ်ကြောင်းမှာလည်းကွက်လက်ကလေးကအရှိဆုံးမှာရှိတယ်ပေါ့နော်ပြီးရင် the general perception of Europa is of a frozen cast of water ice harboring a salty subterraneous ocean kilometers below researchers studying the most blank measurements say light reflected from the moon's icy surface bears spectral fingerprints of hydrogen peroxide and strong acid. So you know this ayang ya ashi to ashi ma the phyak pi yin comma pi ro the phyak la. So option D ko twat chi lai me option nga however ye in addition ye auto ye no ba ye so pi le long shi de. ဒီနေရာမှာတစ်ချက်ကြည့်ကြည့်ရအောင်အကယ်၍များ however ကိုထည့်မယ်ဆိုရင်သူ့ရဲ့အနောက်မှာ comma ပါရမယ် in addition ကိုထည့်မယ်ဆိုရင်လည်း comma ပါရမယ် moreover ကိုထည့်မယ်ဆိုရင်လည်း comma ပါရမယ်ဆိုတော့ဖြစ်နိုင်တာက auto ပဲဖြစ်နိုင်တယ်ဆိုတော့ auto ကိုထည့်တယ်ဆိုရင် comma မလိုဘူးဒါပေမဲ့တစ်ဖြတ်ပေါ့နော် auto ဆိုတဲ့စာကြောင်းပြီးသွားတဲ့တစ်ဖြတ်ပြီးရင် comma ထည့်ရမှာဆိုတော့ဒီစာကြောင်းမှာကြည့်လိုက်ရင် auto ပြီးရင် comma လာ
ပေါ့နော်ဆိုတော့ although general perception of Europeans ဆိုတော့ general perception ယုံကြည်လက်ခံထားတဲ့အကြောင်းအရာလေးကတော့ဒါပါ researcher studying the most blank ဒီလိုယုံကြည်လက်ခံထားတော့လည်းပဲဟိုပေါ့နော် researchers တွေက study လုပ်တဲ့အခါမှာ see တဲ့သူတို့ပြောတာကတော့ light reflected from the moon's icy surface bear the spectra fingerprints of hydrogen peroxide and strong acid ဆိုတော့အဲ့ဒီမှာဟိုပေါ့ hydrogen peroxide နဲ့ strong acid တွေဟိုတွေ့သူတို့နဲ့သက်ဆိုင်တဲ့ဟာလေးကိုတွေ့တယ်ဆိုပြီးပြောထားတယ်เนาะဆိုတော့ဒီအရှိအပြောတဲ့ဟာနဲ့ဒီအကြောင်းအရာလေးကဟို general perception ဆိုတာအရင်တုန်းကဖြစ်တဲ့ဟို general perception ဆိုတော့သူတို့လက်ခံထားတဲ့ဟို generally ယုံကြည်လက်ခံထားတဲ့အကြောင်းအရာဆိုတော့သူကဟိုအရင်ကနေလဲဖြစ်နေတဲ့ဟာကြီးဖြစ်မှာပေါ့နော်အခုကျတော့ researcher studying လေ့လာထားတဲ့ဘာ measurement ဖြစ်မလဲ the most ရဲ့ measurement ရဲ့ဂျားမှာ blank ဆိုတော့တေချာတဲ့ဒီ blank ကြီးက adjective ဖြစ်မယ်အဲ့တော့အလုံးကတော့ adjective ပဲ ancient measurements recent measurement primitive measurement old measurement ရရှိတယ်။ဒီမှာကြည့်လိုက်တော့ဟို general perception ကတော့ဒီလိုပါဒါပေမဲ့ scientist တွေကတော့ဒီလိုပြောပါတယ်ဆိုတော့ scientist တွေကဟို ancient measurement အရာပြောမှာလား ancient ဆိုတော့ဟိုအရင်ကနေ measure ဖြစ်ထားတာပေါ့နော် ancient ဆိုရှေ့တုန်းက recent ဆိုတာအခုလက်တလော primitive ဆိုတာလည်းရှေ့တုန်းက old ဆိုတာဟိုအချိန်လွန်ခဲ့တဲ့အချိန်ကိုပြောတာဆိုတော့ဒီနေရာမှာ recent measurements ပဲဖြစ်နေတယ်ဆိုတော့အရင်တုန်းက general perception ကဒီလိုလက်ခံတယ်အခု recent measurements အရာတော့ဒီလိုပြောတယ်ဆိုတော့သဘောတရားလေးနဲ့ဒါလေးကိုထည့်ထားတယ်ပေါ့နော်နောက်ဆုံးတစ်ကြောင်း blank they accept that it could just be a thin surface dusting and might not come from the ocean below ဆိုတော့ဒီမှာလဲကွက်လက်လေးအရှိဆုံးမှာရှိတဲ့ option လေးကိုကြည့်မယ်ဆိုရ dust ရဲ့ and forever ရရှိ and ဆိုရင်တော့ဒီမှာ comma ထည့်ဖို့ကော်မာရှိနေရဆိုတော့မဖြစ်နိုင်ဘူးဆိုတော့ and ကိုခဏထားမယ်ဆိုရ dust ရဲ့ however ရဲ့ကိုကြည့်ရအောင်ဆိုရင်တော့ဟိုဒီစာကြောင်းလေးอ่ะပေါ့နော်ဒီလိုမျိုးအရင်တော့လက်ခံတာ most recent measurement နဲ့ရတာပြောတယ် they accept that တော့လက်ခံတယ် it could just be a thin surface တော့ thin surface ပဲဖြစ်နိုင်နေဆိုပြီးမှ accept ဖြစ်တယ်ဆိုတော့ဒီစာကြောင်းနဲ့ဒီစာကြောင်းဒီ contradict ဖြစ်နေတယ်ပေါ့နော်ဟိုစန့်ကျင်ပဲဖြစ်နေတဲ့အကြောင်းအရာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာ however ပဲခံဆိုတော့သူတို့တွေ့ရှိတာတော့ဒီလိုဒါပေမဲ့လည်းသူတို့ကတော့ဒါလေးကတော့ thin surface ပဲဖြစ်တယ်ဆိုပြီးမှလက်ခံကြတယ်တဲ့ပြီးတော့ might not come from ocean ပြီးလို့ ocean ကနေလာတာမဟုတ်ဘူးပေါ့အရင်တုန်းကကျတော့ဒါကဟို ocean ကနေ ocean ပြီးလို့ကနေလာတယ်ပေါ့researcher တွေရဲ့ recent study တွေကတော့ဒီလိုတွေ့တယ်ဆိုတော့ ocean ကနေလာတာမဟုတ်ဘူးဒါလုံးဝ thin surface ပဲလို့ပြောချင်တာဖြစ်တယ်ဆိုတော့ contradict information မလို့ however လေးကိုရေးထားပါတယ်ကျေးဇူးတင်ပါတယ်